အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ရဲစော်ပဲဖြစ်ပါရခင်ဗျာယခုကျွန်တော်ရဲ့စာဖတ်ခြင်းကဏ္ဍအစီအစဉ်မှာသူရဲကောင်းအမှတ်တမ်းဝင်ဆရာကြီးဒီလိုဥပချူရေးသားခဲ့တဲ့လင်္ကာဂီတဆိုတဲ့စာအုပ်တရားနေပြီးတော့ဒုရယဆိုင်ရာသိမှတ်ဖွယ်ဘဟုသုတအချို့ကိုဖတ်ပြပါရစေခင်ဗျာအားလုံးဘဟုသုတရကြပါစေခင်ဗျာမြမဒုရယဂီတတွင်ယခုအနောက်တိုင်းဒုရယကဲဆိုစနစ်တကျနှုတ်ခေါ်သောအတန်ပြအမှတ်အသားများဒုရယသင်္ကေတမရှိပေမြမဒုရယဂီတမှာအနောက်နိုင်ငံများကဲသို့အမှတ်သားစာပေတို့ကိုမျက်စိကကြည့်၍သင်ကြားလာခဲ့ကြသည်ဟူ၍မရှိခဲ့ကြအနောက်နိုင်ငံ၌မျက်စိဖြင့်ဒုရယဂီတကိုသင်ပေးကြ၏မြမလူမျိုးတို့ကမျက်စိနှင့်မသင်ကြနားဖြင့်သင်လာခဲ့ကြလေသည်သို့ပင်ဖြစ်စေကအတန်မြတ်အမှတ်သားတို့ကလုံလုံလည်လည်ရကြသောမရှိဟု၍မပြောနိုင်လေခဏယကျမ်းတွင်ဒုရယဂီတဆိုင်ရာတေဒူတေတယောဒတ်ထံစသောဒုရယဆိုင်ရာအတံပြဝေါဟာရတို့ပါရှိလေသည်စောင်းအတက်ကိုသင်ရ၌တယောဆိုလျင်ကျိုးမီမြဆွဲသွားရသည်စသည်တို့ကိုမှတ်သားနာယူရခြင်းဖြင့်ဆရာကပါဇက်မှတယောဟုပြောလိုက်လျင်တတိသည်စောင်းတွင်မြည်သို့တိရမြည်ကိုတိရလေသည်စောင်း၏လေးကျင်ခံဖြစ်သောရှေ့ကျိုးသခြင်းများကိုကြည်လျင်စာသားထက်အတန်မြတ်တေးသောအများပြားပါရှိနေရာထိုအတန်မြတ်များကိုရှေ့ကနားလည်ကြပေလိမ့်မည်နားမလည်လျင်ထိုတေးသောအတန်မြတ်များကိုထဲ့ထားပွေရာမရှိပေဥပမာအဖြစ်စိတ်ထရကီဝါခိုမင်းကျိုးမှာဒီရက်တယောထတ်တရာထတ်တရာတယောထတ်တရာငဲစွာငဲစွာကွေးလီဇောင်းဖွေးဖွေးစသည်ဖြင့်ရေးသားလေသည်ဗောရိယတန်ကျွ၌တပုတ်လုံးစာသားမပါအတန်ပြတသက်ဖြင့်တေတလီတေတလီထန်ဒီရက်ဒီရက်တီတေလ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 ီဒီရက်ဒီရက်တီစသည်ဖြင့်ရေးသားထားသည်ကိုတွေ့ရပင်မည်ထန်ဒီရက်တေရှင်ကိုကလူတိုင်းသိနေကြသဖြင့်အထူးဖော်ပြရန်မရှိပေ။ဤအချက်များကိုကြည့်လျင်အနောက်နိုင်ငံကဲ့သို့ notes ခေါ်သောစနစ်တကျအတန်ပြတို့မရှိစေကမူ။တခြင်းအသွားကိုပြရန်တင်တဲ့ဘက်များအားလက်ကမပြဘဲနှုတ်ကပြောပြလိုက်ရုံနဲ့တီးနီးတီးခွက်ကိုနားလည်စေသည်။အထက်ဖော်ပြပါတေတျောဒက်ထက်အစရှိသောအတန်ပြအမှတ်သားတို့ဟာမြမဒုရယဂီတပညာ၌ရှိခဲ့လေသည်။ယခုလူတို့ကအလေအထနဲလာကြသဖြင့်ထိုတီးနီးတီးခွက်အတံပြအမှတ်သားများကိုကောင်းစွာနားမလည်ကြတော့သဖြင့်ထိုအတံပြအမှတ်သားတို့သည်အသုံးမဝင်သောအခြေအနေသို့ဆက်ရောက်နေကြရလေတော့သည်ကျွန်တော်ရဲ့စာဖတ်ခြင်းကဏ္ဍမှာဘဟုသုတတစ်ခုခုရသွားရင်ကျွန်တော်ကျေနပ်ပါတယ်ခင်ဗျအားလုံးလေ့လာမှုကြောင့်တိုးတက်ပါစေခင်ဗျ